အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာတော့အိုးပိုင်းအိမ်ပိုင်းမြေပိုင်းချမ်းပိုင်းဝိုင်းပိုင်းဖြစ်စေတဲ့အစွမ်းထက်ရတရားနဲ့ဂါထာလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်တကယ်ကိုအစွမ်းထက်ပြီးတကယ်ကိုအကျိုးပေးမြန်လာပါတယ်ခင်ဗျာဒီရတရားဂါထာလေးကိုလုပ်ပြီးအစီအမံသွားတဲ့လူတွေရှိပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေခုနှစ်သားသမီးတွေအစီအပြေစေခြင်းအကြောင်းကပြန်လည်ဝင်မြပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်အောင်ဗျာပထမဆုံးကျွန်တော်တို့လိုအပ်မှာတော့45ရက်အတိတ်ထမ်းမှာဖြစ်ပါတယ်ဒီစီစဉ်လေးကို45ရက်အတိတ်ထမ်းပြီးလုံးမှာဖြစ်ပါတယ်45ရက်တိတိလုံးမှာဖြစ်ပါတယ်ကျွန်တော်ဘယ်နှစ်မှာစလုံးမှာလဲဆိုတော့ကျွန်တော်တို့ကိုမွေးနေ့မှာစလုံးမှာဖြစ်ပါတယ်မိမိကတနင်္ဂနွေသားသမီးဆိုရင်တနင်္ဂနွေနေ့မှာစလုံးပါတနင်္လာသားသမီးဆိုရင်တနင်္လာနေ့မှာစလုံးပါဟုတ်ပြီဒါဆိုရင်ကျွန်တော်တို့ရဲ့မွေးနေ့နံမှာစလုံးမှာဖြစ်ပါတယ်ဥပမာတနင်္ဂနွေသားသမီးဆိုပါတော့ဗျာတနင်္ဂနွေသားသမီးတနင်္ဂနွေသားသမီးဆိုရင်အိမ်နေမှာဆက်လို့မှာဖြစ်ပါတယ်မနက်စောစောမှာဘုရားရှိခိုး၅ပါးတိလခံယူပြီးဗုဒ္ဓမြတ်စွာဘုရားရှင်ကိုကံမာတော့နော်လဖတ်ထမင်းနဲ့ကျုံမူရောပဲဖြစ်ပါတယ်ခင်ဗျာလဖတ်ထမင်းရဲ့ကျုံမူရောပါဆိုင်မှာဝယ်လဲရတယ်ကိုယ်တိုင်လုပ်လဲရပါတယ်လဖတ်ထမင်းကတော့ဘာလဖတ်ထမင်းနေရပါတယ်ခင်ဗျာနော်ထမင်းစီစံပြီးတော့ရှူရှက်ထုတ်ကောက်ဖောက်လိုက်လဲဖောက်ထည့်လိုက်လဲလဖတ်ထမင်းဖြစ်တာပါပဲဗျာလိုပဲဖြစ်ဖြစ်လက်ဖက်ထမင်းနဲ့ကျုံမွေကျော်ဖြင်းရပါတယ်ခင်ဗျာလက်ဖက်ထမင်းနဲ့ကျုံမွေကျော်လက်ဖက်ထမင်းအပေါ်မှာတခါတည်းတင်ပြရမှာဖြစ်ပါတယ်တော့ဇွန်းလဲရွှေရောင်ဇွန်းရှိရင်ရွှေရောင်ဇွန်းသုံးပါဗျာရွှေရောင်ဇွန်းမရှိရင်လဲစတီဇွန်းသုံးလဲရပါတယ်ခင်ဗျာဇွန်းမှာတခါတည်းတက်ပြပါဗျာပြီးရင်ပကံကျွေပကံနဲ့ပဲသုံးပါဗျာကျွေပကံမှရွှေရောင်ပါတဲ့ကျွေပကံဆိုရင်ပို့ပြီးတော့အစွမ်းထပ်ပါတယ်ဒါကြောင့်ရွှေရောင်ပါတဲ့ကျွေပကံနဲ့သုံးပါရွှေရောင်ပါတဲ့ကျွေပကံမရှိရင်လဲရပါတယ်ခင်ဗျာဒီကကျွေပကံနဲ့ဖြစ်ဖို့တော့အရေးကြီးပါတယ်ကျွေပကံနဲ့ပေါ့ဗျာကျွေပကံနဲ့ဇွန်းရဲ့လဖတ်ထမင်းရဲ့ကျုံမူကျော်ရဲ့အပေါ်မှာတခါလေးတင်ပြလိုက်မယ်ပြီးရင်တောက်တော့တစ်ခွက်ကပ်မှဖြစ်ပါတယ်တောက်တော့တစ်ခွက်ကပ်ပါဗျာမိမိရဲ့မွေးနေ့ကနေစလုံးမှအတွက်တော့မဟုတ်မွေးမွေးနေ့နန်းနေစလုံးမှအတွက်ကြောင့်မလို့အဲ့ဒီတနေ့လုံးကိုအဲ့ဒီစကတ်တဲ့နေ့တနေ့လုံးမှာကျွန်တော်အသားဟိုကတက်တက်လို့စားရပါမယ်ဗျာအဲ့တရက်တော့တက်တက်လို့စားရပါမယ်အဲ့တရလို့တက်တက်လို့စားပေးပါပြီးရင်ကျွန်တော်တို့ကျုံမူကျော်လက်ဖက်ထမင်းနဲ့ကျုံမူကျော်ကပ်ပြီးယူရမယ့်ဂါထာလေးကတော့လာဘမုဏိဂါထာလေးပဲဖြစ်ပါတယ်ဗျာလာဘမုဏိဂါထာလေးကတော့မိမိသက်စေယူရမှာဖြစ်ပါတယ်မိမိကသက်30ဆိုရင်ခေါင်း30သက်20ဆိုရင်ခေါင်း20 session နဲ့ဆိုလဲ session ခေါင်းသက်35ဆို35ခေါင်းပေါ့ဗျာစသဖြင့်မိမိသက်စေယူရမှာဖြစ်ပါတယ်လာဘမုဏိဂါထာလေးကတော့အီယွန်အာစိန္ဒီယဗုဒ္ဓခုနာအာစိန္ဒီယပတဏာနံဝိပါကောဟွန်တုမမအာစိန္ဒီယဣယံအာစိန္ဒီယဗုဒ္ဓခုနာအာစိန္ဒီယအာစိန္ဒီယပတဏာနံဝိပါကောဟွန်တုမမအာစိန္ဒီယဣယံအာစိန္ဒီယဗုဒ္ဓခုနာအာစိန္ဒီယအာစိန္ဒီယပတဏာနံဝိပါကောဟွန်တုမမအာစိန္ဒီယဆိုပြီးမိမိသက်စီရောမှာဖြစ်ပါတယ်ခင်ဗျာအဓိပ္ပာယ်အကျဉ်းလေးရတော့ဘုဒ္ဓမြတ်စွာဘုရားတို့သည်ဣယံဤသို့အာစိန္ဒီယမကြံစီနိုင်သောတကောရှိကုန်၏ပိဉ္စကုဏမြတ်စွာဘုရားတို့၏ဂုဏတော်တို့သည်အာစိန္ဒီယမကြံစီနိုင်ကုန်အာစိန္ဒီယမကြံစီနိုင်သောမြတ်စွာဘုရားတို့၏တကော၌ပတဏ္ဏံကြီးညိုသောမမကျွန်ုပ်အားအာစိန္ဒီယမကြံစီနိုင်သောဝိပါကောလတ်လာဘအကျိုးအမြတ်အပေါင်းတို့သည်ဟွန်တုဖြစ်ပါစေသတည်းချမ်းသာမှုကိုလည်းဖြစ်ပါစေသတည်းနားတော့အဓိပ္ပာယ်အကျဉ်းလေးပေါ့ဗျာအဓိပ္ပာယ်အကျဉ်းလေးမှာရုပ်ဖရရတဲ့အကျိုးအကျေးဇူးကတော့လက်လက်ပါတွေပေါများစေတယ်ကံတွေကောင်းစေတယ်ချမ်းသာစေတယ်ပေါ့ဗျာတကယ်ကိုအစွမ်းထက်ပြီးတော့ထီအောင်လုံးနဲ့ဂါထာလေးပါပဲဗျာဒါကြောင့်မို့ကျွန်တော်လက်ဖတ်တမင်းကျောင်းကျော်နဲ့ကပ်ပြီးဒီဂါထာကိုမိမိသက်စေရောမှာဖြစ်ပါတယ်ဒါဆိုရင်အဲ့ဒီတနေ့တော့ပြီးပါပြီကျွန်တော်တို့လက်ဖတ်တမင်းကျောင်းကျော်ကတော့တစ်ပတ်မှတစ်ခါပဲကပ်မှာပါတပတ်မှာတစ်ခါပဲမိမိမွေးနေ့နံပဲကံမှာဖြစ်ပါတယ်မိမိအားတနင်္ဂနွေသားသမီးဆိုတနင်္ဂနွေတရက်ပဲကံမှာဖြစ်ပါတယ်တပတ်ကိုတရက်ကံမှာဖြစ်ပါတယ်တောက်ကြသားသမီးဆိုရင်တောက်ကြနေ့မှာကံမှာဖြစ်ပါတယ်တပတ်ကိုတရက်ပဲတပတ်ကိုတရက်ပဲကံမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့နောက်ရက်ဒီကြလို့ရှိရင်เนาะကျွန်တော်တို့လက်ဖက်ထမင်းတော့ကတ်စားမလို့ပါဘူးနောက်ရက်ကြလို့ရှိရင်ဖျားရှုဖို့ငါးပါးတိလက်ခံယူပြီးရင်เนาะဒီလာဘမုဏိဂါထာလေးရတော့45ရက်အတွင်းမှာမိမိတက်စစ်နေတိုင်းရွတ်သွားမှာဖြစ်ပါတယ်လာဘမုဏိဂါထာကို
မိမိတက်စင်နေ့တိုင်းရွတ်သွားမှာဖြစ်ပါတယ်55ရက်တိတိရွတ်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နောက်တစ်ပတ်ရောက်လို့ရှိရင်လည်းထုံနည်းအတူပဲနောက်တစ်ပတ်ရောက်ရင်လည်းထုံနည်းအတူပဲအဲကျွန်တော်တို့အလဘထမင်းကြောက်မှုကြောက်ကတ်မယ်ပြီးရင်လဘထမင်းကြောက်မှုကြောက်ကတ်ပြီးရင်ဒီကာထာတို့55ခေါက်ဟမ်ဒီဥစားဒီကာထာတို့မိမိတက်စင်ကြွမှာဖြစ်ပါတယ်ခင်ဗျာဒီကာထာတို့ကတော့55ရက်အတွင်းမှာနေ့တိုင်းကြွမှာဖြစ်ပါတယ်နေတယ်မိမိတက်စေရွတ်မှာဖြစ်ပါတယ်ခင်ဗျာလက်ဖက်ဓမီကတော့တစ်ပတ်တစ်ခါပဲကတ်မှာပါဟုတ်ကဲ့ဒါဆိုရင်ဒီကာရရတရားစီစဉ်လေးကတော့ပြီးပါပြီခင်ဗျာကျွန်တော်နေ့တိုင်းနေ့တိုင်းမှာဆူတောင်းမှာတစ်ခုကမိမိကတိုက်ခန်းအငားနဲ့နေတယ်ဆိုလို့ရှင်တိုက်ခန်းပိုင်ဖျက်ပါလို့ရှင်ဗျာမိမိကအိမ်ငားနဲ့နေတယ်လို့ဆိုလို့ရှင်အိမ်မန်ဖျက်ပါလို့ဖျက်ဆိုပြီးစသဖြင့်မိမိလိုချင်တာတစ်ခုတည်းကိုပဲဆူတောင်းမှာခင်ဗျာအများကြီးမဆူတောင်းပါနဲ့တစ်ခုတည်းကိုဆူတောင်းမှာခင်ဗျာဒါဆိုရင်55ရဲ့မြောက်နေ့မှာဆူတောင်းနေပြည့်စီတယ်ဆူတောင်းပြည်နိုင်လဲလမ်းစားတွေပွင့်လာစေတယ်ကျွန်တော်တို့ဆောင်းရှောက်မဲ့သူတွေပေါ်လာစေတယ်ကုညင်ဆောင်းမတ်မှုတွေပေါ်လာပြီးစေတယ်အိမ်နဲ့ခြံနဲ့ဝဲပေးမဲ့သူတွေပေါ်လာစေတယ်အမွေတွေရလာစေတယ်ဆုံးမီဆိုတဲ့အရာလေးပြန်ပေါ်လာစေပါတယ်ခင်ဗျာတကယ်ကိုအစွမ်းထလာပါတယ်ခင်ဗျာကျွန်တော်တို့အိမ်နဲ့မြေနဲ့ဝိုင်းနဲ့လိုချင်တဲ့လိုရတဲ့အိမ်နဲ့မြိုင်းတို့အိမ်နဲ့မြေနဲ့ဝိုင်းနဲ့ပေါ်လာစေတယ်ရလာစေပါတယ်ခင်ဗျာဒါကတော့တကယ်ကိုအဆုံးထလာတဲ့ယရိယာနဲ့ခါရာလေးပဲဖြစ်ပါခင်ဗျာလိုက်လို့ကြည်ပါခင်ဗျာအကုန်ကြလည်းမရှိပါဘူးခင်ဗျာကျွန်တော်ပြီးရင်ထိုးလက်ဖက်သမင်းနဲ့ကြောက်မှုရော12နိုင်ထိုးကြော်လို့ရှင်ကိုယ့်ကိုပြန်စွန့်စားလိုက်လို့ရတယ်ရပါတယ်ခင်ဗျာကိုယ်ပြန်စွန့်စားလိုက်လို့ရပါတယ်ခင်ဗျာကျွန်တော်အစနေပြန်ပြောပြပေးပါမယ်ခင်ဗျာအဋိထံကတော့55ရက်အဋိထံမှာဖြစ်ပါတယ်55ရက်အတွင်းမှာ55ရက်လုံးလုံးနော်အဲ့စီစဉ်နေလုတ်ပြီးဆူတောင်းမှာတော့တခုတည်းပါမိမိဖြစ်နေတာတခုတည်းကိုဆူတောင်းမှာခင်ဗျာကျုပ်မူကြောင့်လည်းလက်ဖက်ဓမင်းကတော့တတော့ရတော့တစ်ခွက်ကတော့နော်တပတ်ကိုတစ်ခါလုတ်မှာဖြစ်တာဖြစ်ပါတယ်တပတ်ကိုတစ်ခါလုတ်ပါခင်ဗျာတပတ်တစ်ခါလုတ်ပါကျုပ်မူကြောင့်လည်းလက်ဖက်ဓမင်းကျုပ်မူကြောင့်ကတ်တဲ့နေ့ဆိုရင်တတ်တက်လို့စားပေးပါဗျာတတ်တက်လို့စားဖို့တော့မမေ့ပါနဲ့အဲ့နေ့မှာတတ်တက်လို့စားပေးပါကျန်တဲ့နေ့တွေတော့ကိုကြိုက်တာစားလို့ရပါတယ်။ဒါပေမဲ့55ရက်အတွင်းပေါ့ဗျာ။ကိုဒိဋ္ဌန်နာတဲ့55ရက်အတွင်းတော့အမေသားတော့စားလို့မရပါဘူး။အမေသားရှောင်းနိုင်ရင်ပိုကောင်းပါတယ်ဗျာ။မင်းသားရှောင်းနိုင်ရင်ပိုလို့အစွမ်းပေးပါတယ်အကျိုးပေးပါတယ်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်ဒီ55ရက်အတွင်းမှာ55ရက်အတွင်းမှာပေါ့ဗျာ။ကျွန်တော်တို့တွေတွိုင်းလိုင်းနဲ့မလုံးကြီးပေါ်တွေတွေ့ခဲ့လို့ရှင်ဖျောက်မလုံးကြီးပေါ်ကတ်လို့ရပါတယ်။မလုံးကြီးပေါ်ကတ်လို့ရှင်လည်းကိုလုံးကတ်မှာဖြစ်ပါတယ်။အဲ့တော့ဘယ်နေ့ပဲကက်ကက်ရပါတယ်ဘယ်ချိန်ပဲကက်ကက်ဘယ်နေ့ပဲကက်ကက်ရပါတယ်မလုံးကြီးပေါ့ကိုလုံးကတ်ပါခင်ဗျမလုံးကြီးပေါ့ကိုလုံးကတ်ပြီးလို့ရှင်တော့စနစ်ကြော်လို့ရှင်ကလေးလေးကိုဝေကျွေးလိုက်ပါဗျကလေးလေးကိုဝေကျွေးလိုက်ပါစနစ်ကြော်ရင်ကလေးလေးကိုဝေကျွေးလိုက်ပါဗျဒါဆိုရင်ကျွန်တော်တို့ရဲ့55ရက်အတွင်းမှာအဋ္ဌိဌာန်နေအောင်သွားစေတယ်အဋ္ဌိဌာန်နေပြည့်သွားစေပါတယ်ဗျအဋ္ဌိဌာန်နေအောင်သွားတယ်အကျင့်နေပြည့်သွားတဲ့လူတွေကကိုလိုချင်တာတွေကိုရသွားကြပါတယ်ဗျကိုဖြစ်ချင်တာတွေကိုဖြစ်သွားကြပါတယ်ကိုလိုချင်တဲ့အရာတွေကိုလမ်းစားတွေတွေ့သွားကြပါတယ်ခင်ဗျာနော်အိုပိုင်းအိမ်ပိုင်းနေဖြစ်သွားစေတယ်မြေပိုင်းဝိုင်းပိုင်းနေဖြစ်သွားစေတယ်တိုက်ခန်းအပိုင်းနေဖြစ်သွားစေတယ်ကားဝယ်ချင်တဲ့သူကလည်းကားလေးဝယ်နိုင်သွားစေတယ်စသဖြင့်ပေါ့ဗျာမိမိဖြစ်ချင်တာတစ်ခုကိုဆူတောင်းတဲ့အတွက်ကြောင့်မို့အဲ့တစ်ခုကိုဖြစ်နိုင်တဲ့အကြောင်းအရာတွေပေါ်လာစေပါတယ်တကယ်ကိုအစွမ်းထလာပါခင်ဗျာလိုက်လို့ကြည့်ပါခင်ဗျာလိုက်လို့ဘောလည်းကျွန်တော်တိုက်တွန်းလို့ပါတယ်ခင်ဗျာကျွန်တော်ကိုနိုင်တယ်လုံနေတယ်ကျွန်တော်ကိုနိုင်တဲ့လုံနေတာတော့ကြောင့်မလို့ကျွန်တော်ရဲ့မိတ်ဆွေတွေကိုနိုင်တဲ့သားသမီးတွေအစဉ်ပြေစဉ်ချင်းအကြောင်းကပြန်လည်ဝင်မြပေးခြင်းဖြစ်ပါတယ်ခင်ဗျာလှုပ်ကြည့်ပါခင်ဗျာတကယ်ကိုထူကြပါတယ်ခင်ဗျာအစဉ်မပြေတာနားမလည်လာရှိရင်လည်းကိုမမမေခလို့ရပါတယ်ခင်ဗျာအားလုံးပဲအိုးပိုင်းအိမ်ပိုင်းမြေပိုင်းဝိုင်းပိုင်းနေဖြစ်ကြပါစေခင်ဗျာ